ကျွန်တော်ဒီနေ့ပြောမှာတော့စံသာမုတ်ကနေအန်ကိုဒါမုတ်ကိုပြောင်းလဲတဲ့အဆင့်ကိုပြောပြမှာဖြစ်ပါတယ်။ဒီမှာဥစွာစံသာမုတ်ကိုပြောင်းမဲ့ဆိုလို့ရှိရင် ออมาเชฟแองโกดาซอสเนี่ยมาอินเทอร์เน็ตဖြစ်နေတယ်ဆိုလို့ရှိရင်ဒါဆန်သာမုတ်ပဲရှိပါသေးတယ်ဆန်သာမုတ်ကနေအန်ကိုဒါမုတ်ကိုပြောင်းမယ်ဆိုလို့ရှိရင်အင်တာနက်ကနေအစ်စတာနယ်ကိုပြောင်းပေးဖို့လိုပါမယ်အောက်မှာเชฟแองโกดาဆက်ရဆိုတဲ့နေရာမှာနန်ကွာရီချာဆိုတော့ပြောင်းပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အခုပြောမှာတော့အန်ကိုဒါမုတ်ကနေဆန်သာမုတ်ကိုပြောင်းတော့မယ်ဆိုလို့ရှိရင်
ပြီးတော့လို့ရှိရင် photo cell source နေရာမှာ external 1 ကိုထားပေးရမှာဖြစ်ပါတယ်